จีซูรอชิมเอกมหาปานิตะโมโกสยารอพญาจีโมโกมุมิงคลายิกาธรรมยงจีบ่တွင်18ရက်4လ62ခု2နှစ်၌ဟောကြားဆုံးမတော်မူအပ်သောဉာဏ်အမြင်အနတ္တတွေ့ပါမှအတ္တဒိဋ္ဌိပြုံမည်အမှတ်1တရားတော်အပြည့်တော်ဟာနိုင်တော့မရပါဘူး။ဩမပိုင်သာကြီးနဲ့အတူတူနေရတာကိုမှန်ပါဘူး။ဒါလည်းဆိုကြပါ။မပိုင်သာကြီးနဲ့အတူတူနေရတာ။မပိုင်သာကြီးနဲ့အတူတူနေရတာ။ဘုရားတော်ကမြန်နာလာနဲ့ကြားလို့မရဘူး။ဒါကဝေနေပေါ်ပေါက်လာပြန်လေ။မဖြစ်ပါစေနဲ့ก็บ่ได้ยากครับยากครับแม้น้องมาပြောလို့ဆိုလို့ยากครับဒါဖြင့်ဒီဓမ္မတွေဒီဒီခန္ဓာကိုယ်ကြီးอ่ะကိုယ်လို့ကိုယ်ကြိုက်ကိုစကြမှာမလိုက်ဘူးဆိုတော့သိကြပါဘူးยากครับကိုယ်လို့ကိုယ်ကြိုက်ကိုစကြမှာမလိုက်တာသိကြတယ်မှန်ပါဘူးဒီခန္ဓာကိုယ်ကြီးကိုယ်လို့ကိုယ်ကြိုက်စကြမှာမလိုက်တော့ကြောင့်ဒီခန္ဓာကိုယ်ကြီးဟာသုံးမရတဲ့အနတ္တလို့မှတ်ထားတယ်။မှန်ပါဘူး။သုံးမရတဲ့အနတ္တ။သုံးမရတဲ့အနတ္တလို့မှတ်ထားလိုက်တော့ကိုဒီတိုင်းနဲ့ဘုံနာမဘုံနဲ့တွေ့တာဟုတ်တာပဲ။ခိုင်းမတတ်နဲ့လဲဘုရားမနာခြင်းနဲ့နားလို့တွေ့ရ။ဖြည်းဖြည်းဖြည်းတဲ့ပဲဆက်ပြီးကြလာအနာလိုက်လာပြန်အနာဖြစ်ပေါ်လာတဲ့နဲ့ကြောင်းလိုက်တွေ့ရနဲ့ဆိုတော့သူကဘယ်လိုကြောင်းကြဘယ်လိုတောင်းကြဘယ်လိုပြုစုဘယ်လိုယူရနားတော်လဲကိုယ်ကြိုက်ကိုယ်လိုက်ပါကြရမှန်ပါဘူးဒါကြောင့်ဒီခန္ဓာကိုယ်တစ်ခုလုံးထဲမှာခန္ဓာ၅ပါးရှိနာဘဇလုံးဒီဓမ္မတွေအနတ္တကိုမှတ်ထားလိုက်မှန်ပါဘူးနာဘဇလုံးကမှန်ပါဘူးနာဂရဏနတ္တနော်မှန်ပါအဲ့တော့ဘုန်းကြီးကအပိနတ္တကိုမလဲကျန်ရဲနဲ့ဉာဏ်ဉာဏ်နတ္တကိုဥပရှင်တို့ရသည်မှန်ပါအပိနတ္တလောက်တော့သာကျက်သာရတာပါပဲမှန်ပါဉာဏ်ဉာဏ်နတ္တဘာနိုင်ရေးကြည့်မှန်ပါဒါကြောင့်ဉာဏ်ဉာဏ်နတ္တပိုင်ကြလို့ရှင်သိကောင်းမယ်မှန်ပါဉာဏ်ဉာဏ်တ္တဆိုတဲ့စကားဒီခန္ဓာကြီးထဲမှာတဘာဝရှိရပါတယ်။ပရိသန်လေးပါးရှိတယ်မောင်နိုင်နော်။မှန်ပါဘူး။ဒါအနုပါဒနာရှိတယ်နတ္တတွေ့ရ။မှန်ပါဘူး။ဝေဒနာနုပါဒနာရှိတယ်။မှန်ပါဘူး။သိတ္တနုပါဒနာရှိတယ်။မှန်ပါဘူး။အဲဓမ္မနုပါဒနာရှိတယ်။မှန်ပါဘူး။အဲဒီတွေ့တဲ့ဉာဏ်နဲ့တွေ့တဲ့နတ္တမှာဘုန်းကြီးတရားတော်မကြီးအားတဲ့အတ္တတည်းကြည့်ပြုတ်ပါလေ။မှန်ပါဗျာ။ဉာဏ်နဲ့တွေ့တဲ့အနတ္တရပါမှအတ္တတည်းကြည့်ပါပါ။အတ္တတည်းကြည့်ပြုတ်ပါလေ။အဲ့ဒါဒီအတ္တတည်းကြည့်ပြုတ်မှလဲ။အတ္တတည်းကြည့်ဆိုတာတရားဓမ္မတွေသက္ကာယတည်းကြည့်ဆိုတာပါ။မှန်ပါဗျာ။အတ္တတည်းကြည့်ဆိုတာသက္ကာယတည်းကြည့်။ဒါကြောင့်စာရတွေ့တဲ့အတ္တတည်းကြည့်ကတစ်မျိုးလားဟာ။သက္ကာယတည်းကြည့်ကတစ်မျိုးလားဟာလို့ကျုံနေမှာဆိုတဲ့ဆိုဘုံကံဝေးတို့ဥပတန်းတို့နော်မှန်ပါတူတူပဲလို့မှန်တယ်မှန်ပါသက္ကာယဒိဋ္ဌိနဲ့အတ္တဒိဋ္ဌိဟာမှန်ပါအတူတူပဲအဲ့ဒါဒီကံတော်ကြီးကအနတ္တမြတ်မအတ္တဒိဋ္ဌိကဖြစ်တယ်နော်မှန်ပါအနတ္တမြတ်မအတ္တဒိဋ္ဌိကအတ္တဒိဋ္ဌိကဖြစ်တယ်လို့ဆိုတော့ဩော်ဒါဖြင့်အတ္တရတိပြုခွေရလဲအနိစ္စလဲရေးကြည့်တာဒုက္ခလဲရေးကြည့်တာပဲအနတ္တလဲရေးကြည့်တာပဲတခုမြင်မှကုန်မြင်ရပါကြီးပဲမှန်ပါတခုမြင်မှအနိစ္စမြင်တာဒုက္ခအနတ္တမြင်တယ်ဒုက္ခမြင်တာအနိစ္စနဲ့အနတ္တမြင်တာကအနတ္တမြင်တာနဲ့အနိစ္စနဲ့ဒုက္ခတွောင်းဝန်သွားတာပဲအဲ့လိုမှားထားတာဘုရားဓမ္မရဲ့ခန္ဓာကိုယ်ကြီးဟာအကျဉ်းဉျံကြောကြပါသည်သောခန္ဓာ၅ပါးသုံးအနတ္တပေါ်ပြန်မှန်ပါဘုရားဒါတော့ဒ
ဒါတော့ပညာနတ္တဖြစ်ပြီဒီကရာပညာနတ္တဖြစ်ဖို့ရအရေးကြီးပြန်တော့တယ်။မှန်ပါဘူး။ပညာနတ္တဖြစ်ဖို့ဆိုတော့ဉာဏ်နဲ့ခန္ဓာနဲ့ကျဲပါရှင်း။မှန်ပါဘူး။ပညာနတ္တဖြစ်အောင်သိချာမှာပါပညာနတ္တဖြစ်အောင်ဆိုတော့ဘာနဲ့လဲ။ပညာနဲ့ခန္ဓာနဲ့တဲ့ရ။ဉာဏ်နဲ့ခန္ဓာနဲ့တဲ့မှဥပဒေနဲ့ကိုပေါ်တော့အဲ့ဒါအနတ္တဖြစ်ရနော်အဲ့ဒါကဉာဏ်အနတ္တဖြစ်ပါတယ်လို့မှတ်ထားကြပါဘာအဲ့ဒါဉာဏ်နဲ့ခန္ဓာကခန္ဓာကအနတ္တဉာဏ်ကအနတ္တတော့ဖြစ်တယ်ဘာဉာဏ်ကအနတ္တခန္ဓာကအနတ္တဉာဏ်ကအနတ္တဟောဒါဖြင့်ဘာမဆိုအနိစ္စနဲ့မက္ခနဲ့ကိုက်ရင်အတူတူပဲဘာဒုက္ခနဲ့မိုက်ကတဲ့နပရိစ္ဆရမှုပါပြတ်တာပဲ။အနတ္တနဲ့မိုက်ကနဲ့ကြိုက်ရတယ်။သုတ္တ။အော်ဒါကြောင့်သုံးခုစလုံးနိဗ္ဗာန်ရောက်တာ။မှန်ပါဘူး။သိရမလား။မှန်ပါဘူး။နတ္တနဲ့ဘောကြိုက်တာ။မှန်ပါဘူး။မေရဝေယသာဥုံဆောင်ဝေလူရဲမှာလား။မှန်ပါဘူး။အဲ့တော့မတ္တမှာဘောကြောင်ဖြစ်နိုင်တော့အနိစ္စမှာနိဗ္ဗာန်ရောက်တယ်မယူနဲ့။အနိစ္စနဲ့နိစ္စရှုလိုက်လို့ညာငါမြန်မြန်လို့ပြန်မှတ်ကဖြစ်တာ။မှန်ပါ။ဒုက္ခလေးတွေဖြစ်ပြီးဖြစ်တဲ့ဒုက္ခလေးတွေမြန်လိုက်ပြန်လေ။ဒုက္ခသစ္စာနဲ့မက္ခနဲ့ကိုက်ပြန်လေ။ပရိစ္ဆေရမှုကပြတ်တာ။မှန်ပါ။ပြတ်ဘူးလား။အနတ္တဆိုတဲ့ယုံနာဓမ္မလေးတွေနဲ့ရှုတဲ့ဉာဏ်နဲ့ကိုက်ပြန်လေ။မနဲ့ကိုက်တာ။မှန်ပါ။မနက်တိုင်းဒီကာလပလွန်တရားမှန်ကြီးမှာမိဘမရက်တဲ့တရားတစ်ခုမှမရှိဘူး။ဒါနဲ့ကြောင့်ဘုရားကအိဋ္ဌတေဖန္နတလို့သုံးမျိုးများဟောထားပါလေမတော်တို့ပေါင်းနိုင်တော့မေးလို့ချင်းတချို့ကအိဋ္ဌလေးလာပါများတဲ့ပုဂ္ဂိုလ်ကြတာအိဋ္ဌနဲ့ပဒါရတရားဟောရတယ်။မှန်ပါဘူး။တချို့ဒုက္ခနဲ့ဒုက္ခအလေးလာများတဲ့ပုဂ္ဂိုလ်ဥပဒနာညာလေးလာများတဲ့ပုဂ္ဂိုလ်ကြတော့ဘုံညာဒုက္ခနဲ့ဟောလိုက်မှန်ပါဘူးအဲ့ဒါကတည်တာမှန်ပါဘူးတကယ်ကြတော့အနတ္တနဲ့အလေးလာများတဲ့ပုဂ္ဂိုလ်ကြတော့ဘုရားကဘာဟောမလဲမှန်ပါဘူးအနတ္တကဟောလိုက်မှန်ပါဘူးအနတ္တဟောလိုက်တာအနတ္တနဲ့သူဒီသောတာပန်မေရဂံနာဂံဖြစ်တာပဲမှန်ပါဘူးရှင်းရမှန်ပါဘူးဒါကျင်သူထုံညာဝါဒနာအလိုက်၃ပါးပြားနေတယ်လို့မှတ်လိုက်မှန်ပါဘူးနိဗ္ဗာန်မဟုတ်မရတဲ့တရားတော့ဒီဆုံးမှုတစ်ခုမှမရှိဘူး။မှန်ပါဘူး။ပေါ်ကြ။ပေါ်ပါဘူး။ဘာဟုကသာဆရာဘုန်းကြီးဟောပါလိမ့်မလို့တော့မေးလိုက်တာကြတော့ဘို့။အဲစိတ်ကလေးရှိတဲ့ခါလဲဖြစ်ပြမြန်တော့ဖြစ်ပြကဖြစ်ပြပဲ။ဖြစ်ပြဆိုတာဒီအနိစ္စလည်းဖြစ်ပြဒုက္ခလည်းဖြစ်ပြအနတ္တလည်းဖြစ်ပြသဘောလေးမှန်ပါဘူး။သဘောကြ။သာအနိစ္စလည်းသစ္စာဒုက္ခသစ္စာအနတ္တသစ္စာငါရဲ့ဒီသစ္စာမလို့ကတော့ရတယ်ကိုညာမှာသာဟောဒီသစ္စာကငါအနိစ္စတော့မှတ်မယ်ဆိုလို့သာငါဒုက္ခတော့မှတ်မယ်ဆိုလို့သာငါအနတ္တတော့မှတ်မယ်ဆိုလို့သာမှတ်တဲ့ပုဂ္ဂိုလ်ရောက်လာကြားသွားတယ်သူတို့ကတော့ဖြင့်အနိစ္စဒုက္ခအနတ္တသုံးခုတကယ်နဲ့ပြတာမှန်ပါဘူးသူတို့ကတော့တပြိုင်နက်ပြတပြိုင်နက်ပြကနေချာဆိုတဲ့ကျုပ်ပါပဲဒုက္ခဆိုတဲ့ကျုပ်ပါပဲဖြစ်ဖြစ်ပါပဲအနတ္တဆိုတဲ့ကျုပ်ပါပဲလို့တပြိုင်နက်ပြနော်မှန်ပါဘူးရှိတဲ့ပုဂ္ဂိုလ်ကသုံးပါးပြရပြန်အပြင်အကြောင်းကြောင့်ပြရတာကအကျိုးကြောင့်ပြရတာကလို့နေတဲ့အခါကျတဲ့ရှိသောပုဂ္ဂိုလ်ကအကျိုးဖြစ်နေလို့အကျိုးကြောင့်ပြရတာပါကြဒါလေးတွေသေချာမှရချို့တရားတစ်ကောင်းကိုဟောနေတာရှိတယ်နိစ္စဒုက္ခနိဗ္ဗာန်မရဘူးအနတ္တမှရတယ်လို့ဟောကြတာဟောနေပြတ်တယ်မဆုံးဘူးသမတ်ပြန်နော်ပါပါသင်္ကေတဘောင်းနိုင်ကိုအာရုံတရားတစ်ပါးလုံးကမှတ်ပါသိပ္ပံနဲ့မနဲ့ကြိုက်လို့ရှိရင်အနိစ္စခြင်းလည်းရောက်ဒုက္ခကျင်းဘာလို့မက်ပေါ်တာကြီးပဲဘူးအနတ္တကျင်းလဲအဲ့ဒါမိစ္ဆာရကအနတ္တကြောင့်ဓမ္မတွေ
ပုဂ္ဂိုလ်တရားကလားဆိုတော့ဩယောဂီပုဂ္ဂိုလ်ညာကအလေးလာတွေလိုက်ပြီးကြားသွားတယ်အနိစ္စလေးလာများတဲ့ပုဂ္ဂိုလ်အနိစ္စခြင်းပြီးမဟုတ်ပါဘူးဒုက္ခလေးလာများတဲ့ပုဂ္ဂိုလ်ကဒုက္ခခြင်းပြီးတော့မဟုတ်ပါဘူးအနတ္တလေးလာများတဲ့ပုဂ္ဂိုလ်ကအနတ္တခြင်းပြီးမဟုတ်ပါလားတော့ဩဒါကတော့ပြန်ပုဂ္ဂိုလ်အလိုက်ကြားတာပဲစဉ်းစစ်ကပြန်တောင်းလို့ဆရာဘုန်းကြီးဟောနေတာဥဒိယဝေယကိုဟောနေတယ်ဥပါရဏဝေယကိုလည်းဟောနေတယ်စစ်တဲ့တလုံးမြင်အကုန်ပိုင်းနဲ့ကြွားလို့ဆိုတာကိုပေါ်သွားစစ်တဲ့တလုံးမြင်မရတာကြီးပဲလို့ဥပါသံကသူ့ကိုချစစ်တဲ့တလုံးမြင်မရတာကြီးလောကီမရရင်လည်းဘုရားမရတာပဲလောကီမမမရသေးလို့ပြန်လည်းဘုရားမမရဘူးမှန်ပါရှင်းညဒါကဒီဓမ္မတွေဒီနေ့ပြောလိုတာကတော့အနတ္တကိုပုစီပိကာရာဓိကသာပြောဖို့ပါပဲအဲဒါအနတ္တဆိုရလဲကျင့်ကြံလေးတို့ဘသံတို့ကတခြားမှအော်ဒုစုနေတယ်ဖြစ်ပြဆိုတာကိုရှင်းညာဒုစုနေတယ်ဖြစ်ပြပါပါလေဖြစ်ပြအနတ္တပဲဆိုတော့သိကြပါသမဇာနာကြတယ်လို့မေးတဲ့အခါကြတာမှာယုတ်တာဆိုလဲကိုယ်သဘောဟုတ်ယုတ်တာလဲကိုယ်သဘောဟုတ်ဖြစ်တာလဲကိုယ်သဘောဟုတ်ယုတ်တာအဲတရားတော်ဟုတ်ဖြစ်တာလဲကိုယ်သဘောဟုတ်ယုတ်တာလဲကိုယ်သဘောဘုရုသဘောပါလားဩဒါဖြင့်ဒါတရားတော်တန်းဖြစ်နေတဲ့အတွက်တရားတော်တိုင်းသာဖြင့်ဉာဏ်ကကြည့်ဒီကာလအဲတရားတော်တိုင်းဖြစ်နေတာကိုနာဝံမကျုပ်ရင်ဒါအနတ္တဖြစ်ပါမှန်ပါတရားတော်တိုင်းဖြစ်နေတာကိုနာဝံမကျုပ်ရင်နာပါဖြစ်ပါလိမ့်မလို့သွားလုံးနေတယ်မှန်ပါနာပါဖြစ်ပါလိမ့်မဖြစ်နေတာလေကနာလို့သွားပြောလိုက်မှန်ပါပြနေရလေလားငါလို့သွားပြောလိုက်မှန်ပါငါပြက်ပြီငါဖြစ်ပြီသွားမလို့မချုပ်ခဲနေရင်အနတ္တကျုပ်ရင်အတ္တမချုပ်ခဲနေရင်အနတ္တကျုပ်ရင်အတ္တဒါလေးဟာဥပဇ္ဇံမှတ်သားမှာဟောငါတို့ဒီအောက်ဆုံးဖြစ်တဲ့သတ္တပတိမက်ကလေးတောင်မှငါတို့မရတာဘယ်နဲ့ကြောင့်ပါလဲမလဲလို့မေးတော့မှအော်ဖြစ်မှုကြရနာဝင်ချုပ်လို့ပြောင်းမှုကြရနာဝင်ချုပ်ကိုမြတ်မချုပ်ကောင်းတဲ့နေရာသွားချုပ်မှန်ပါပါနော်ဓမ္မရဘောကဖြစ်နေတဲ့ဥစ္စာဓမ္မရဘောထဲမှာနာရဘောဝင်သွားလို့မှန်ပါပေါ်လာပေါ်လာဓမ္မရဘောထဲမှာနာရဘောကျက်ကျနာဆောင်ကြမှာဒီရေဟာကအလံကြီးတဲ့ရေဆိုတာကိုခမားတို့သိချမှတ်ပါဓမ္မသဘောနဲ့ငါနှောင်းနေတယ်မှန်ပါဓမ္မသဘောနဲ့မှန်ပါငါနှောင်းနေလို့ရှိရင်ဖြင့်တက္ကာရကိဖြစ်မှန်ပါငါမနှောင်းလို့ရှိရင်ဖြင့်တက္ကာရကိဖြစ်မှန်ပါငါနှောင်းနေရင်တက္ကာရကိဖြစ်ငါမနှောင်းလို့ရှိရင်တက္ကာရကိဖြစ်ဩဒါဖြင့်ဘုန်းကြီးတရားဓမ္မတွေမှညာဘုညာနေဆိုတဲ့သတ္တပတိမကလေးလောက်တော်မှမရကြပဲနဲ့ဒီလိုအပယ်လေးပါးမိတ်ဆွေလုပ်ပြီးကြတာနေကြရတဲ့ဖြစ်ဟာဓမ္မသဘောနဲ့ငါနှောင်းနေလို့မှန်ပါဘောဘမှန်ပါဓမ္မသဘောနဲ့ငါရောငါရောနေရငါနှောင်းနေတယ်မှန်ပါရှင်းညာမှန်ပါဓမ္မသဘောနဲ့ငါနှောင်းဒါကမနက်ကဆရာတော်ကမတွေ့တဲ့အခါကျတော့ဝိညာဉ်လေးစိတ်ကလေးတစ်ခုပေါ်လာတယ်။ခန္ဓာပါဖြစ်ပြန်ပါလိမ့်မယ်။စိတ်ကလေးပြတ်သွားတယ်။ငါပါဖြစ်ပြန်ပါလိမ့်မလို့ဆိုတော့ဓမ္မသဘောတန်းပြင်းနေတာငါဝင်ရောလိုက်တဲ့တွေ့တက္ကာရီကြီးသွားပြီ။မှန်ပါဘူး။ပြစ်ပေးရတယ်။ဟောပါဖြင့်ဓမ္မသဘောတဲ့ငါမြဲဖို့အရေးဟာကအနတ္တတိုင်ဖို့အရေးမှန်ပါဘူးဓမ္မသဘောတဲ့ငါမရောဖို့အရေးဟာကအနတ္တတိုင်ဖို့အနတ္တတိုင်ဖို့အရေးလို့ဆိုတာဘုံဆောင်ဝေရူပကံသေချာမှတ်ပါမှန်ပါဘူး
ြားဗလားမှန်ပါနောက်ကတက္ကမရေနိုင်ကြီးကြီးနဲ့ထောင်ပေးပါတမာရီရှိရှိနဲ့ထောင်ပလိစံရရသေးလို့ဥပဒေပြောနေမှန်ပါဒီတလုံးပောင်းရင်တတ်တတ်ကကြည့်တော့မယ်မှန်ပါအဲ့တော့ဥညိုကြီးအခုယူကြရတယ်မယ်ဆိုတာပေါ်လားအဲဓမ္မတော်တဲ့ဗာမရောလို့ရေးကြည့်ပါသာမန်ပါဘုရားတော့ကြဝိညာဉ်လေးပေါ်လာတယ်ဓမ္မတော်ငါးမှာပြန်ပြီးဆိုတော့ဓမ္မပြည့်နေတယ်ငါးသွားရောမှန်ပါဘုရားဓမ္မဝိညာဉ်လေးပြတ်သွားပြန်တော့ငါးပြောက်သွားပြီဆိုတော့ပြတ်တယ်တဲ့ငါးသွားရောမှန်ပါဘယ်နေတော့ခင်ဗျာဓမ္မတော်တဲ့ငါးပြီးသွားရောမှန်ပါဘုံဇံဝေသိစ္ဆာမှာပါနာလာကံကနာပါဖြစ်ပြန်နိုင်ဆုံးဝေဒနာရဲ့ပါသွားရောနာဒီနာရဲ့ကြောက်သွားပြန်တဲ့အခါကျတော့ဝေဒနာပြောက်တာကိုနာပြောက်ပြီဆိုပြီးပြတ်တဲ့ဆင်းနဲ့နာဝင်ရောနာပြတ်တဲ့ဆင်းနဲ့နာဝင်ရောဩော်ဒါကြခင်ဗျားတို့ကဓမ္မသဘောတဲ့နာဝင်ရောနေလို့တတ်တာပါမတည်တာနာကိုမြန်ပါတယ်သမာဓိပါဘုရားအဲဒုက္ခဝေဒနာဖြစ်ပြန်တယ်ငါကောင်းကြပြန်ပြီတဲ့ဓမ္မရဲ့မောင်သိမျိုးပြန်ဒုက္ခဝေဒနာပြောက်သွားပြန်တယ်ငါဆင်းရဲပြန်ပြီတဲ့ဓမ္မရဲ့ဘာဝင်ရောဟာတရားဓမ္မတွေကရှိကကြလေကြောက်ဝယ်လို့ဖြစ်နေပြီกว่าမှန်တယ်မှန်ပါလားကြလေကြောက်တဲ့တော့ဘာဖြစ်ရောက်ပဲယဉ်ကြည့်လားကလေးကြောက်တဲ့ကဘာစင်ပါလို့တင်လို့ရှိတယ်ဒီမှာလည်းကတော့လေတဲရောတော့ဝါရဏပါတော့ဘုရားတဲရောတော့ဝါရဏပါတော့ဘုရားအော်ငါတို့ရောတဲ့သင်နေတာဟာမှန်ပါဘုရားဗာမတိရာရောလို့အပူပါဖြစ်တဲ့ကျားတော်ကဘသက်သက်ထွက်လာတာနဲ့ဟိုဓမ္မကဖြစ်နေတာနဲ့ဟာကျုပ်ဝန်တာလိုက်တာဟုတ်ဘောင်းနာဝင်လာတဲ့ကျုပ်ဝန်ရောမှန်ပါကျုပ်ဝန်နေလိုက်တာဆိုတော့ဘောင်းနာဝင်လာတဲ့ကျုပ်ဝန်ရောမှန်ပါရောမလားရောပါဘောရောပါဝိချင်းတို့ရောပါသာသနာတော်ကအကျင့်ခုံးကြဝါဒနာကြီးဖြစ်မှန်ပါဖြစ်ဘူးလားဖြစ်ပါဘုရားတော်သူ့အမှုသောမနာတဖြစ်တယ်သောမနာတချုပ်တယ်ကြည့်နေဖို့ပါငါမရောပါဘာမှမပါရှင်းပါရှင်းပါဦးညိုကြီးအယောဝါဒနာပါရလားမပါဘူးမပြောနဲ့ခဏသာဆိုသေးတယ်ဒီရောလည်းတော့တော့မတည်တာမှန်ပါတော့တယ်ဓမ္မတွေဘယ်နဲ့ကြောင့်တတ်တာပါဓမ္မတော်တော်ငါရောနေမှန်ပါရှင်းကြဓမ္မတော်တော်ငါရောနေတော့တော်ရကြရတော့ငါရောရင်မကဘူးမောင်းနဲ့တက်တာငါရောရင်မကဘူးတဲ့ဥမာဒုက္ခဝေဒနာလေးဖြစ်တော့အာငါနေကောင်းလို့ဆိုတော့ဒုက္ခဝေဒနာနဲ့ငါနေရောပေါ့မှန်ပါဘူးဘာရောပဲရောရောခင်ဗျားလည်းအရောပါတာပါတယ်ခေကပေါ့ပါပဲမှန်ပါဟမ်အတော်ကြောက်နေပြီဒါကြောင့်ဒုက္ခဝေဒနာပြောက်သွားတဲ့အခါကျလို့ရှင်ပြငါဒီကားလို့ဆိုလို့ရှင်ပြင်သွားဖြစ်ပါလိမ့်မလို့ဒုက္ခဝေဒနာပြောက်တာငါပါဖြစ်ပါလိမ့်မလို့ဖြစ်သွားတယ်။ဟုတ်ပါဘူး။ကြောက်တဲ့ရောရမှန်ပါဘူး။ကိုညက်ကြောက်တဲ့ရောရပါဘူး။ကြောက်တဲ့ရောရတော့ခင်ဗျားတို့ကကြောင်းမောင်းနေလည်းမတွေ့ဓမ္မဘောတွေလည်းဘောလုံးကြီးပေါင်းမှပြောမှသူတော်မရှိသောတာပန်ဝါဒနာကြီးရတဲ့မိဘရရကဒါလေးအယောပင်ထားပြန်မှန်ပါဆိုတော့နောက်ကြတဲ့ဓမ္မတွေမယောရအောင်လို့ခင်ဗျားတို့ကမကျင်တဲ့သဘောတွေရှင်းနေတော့မယောရအောင်မကျင်တဲ့သဘောကိုဘုန်းကြီးရှင်းရှင်းပြောပါမယ်ယောလိုက်တာသက္ကာရိကုဝန်သွားမှန်ပါဝေဒနာနဲ့သက္ကာရဝေဒနာဝနာရှင်းတဲ့သက္ကာရိကုဖြစ်ဘူးလားမှန်ပါအဲ့တော့ဝေဒနာအတ္တသောသမုပ္ပါဒိမလာဘူးလားသာသေလေးကရောလို့ကျန်တယ်ဝိညာဏအတ္တတော်သမုပ္ပါဒိဝိညာဏဝိညာဉ်အတ္တတော်ငါဟူ၍သမုပ္ပါဒိရှု၏အဘုကပေါ်လားပေါ်ပါဘုရားဟောပါမှန်ပါဘုရားမ
တယ်ယောဂမယောဂမယောဂတို့တဲ့ယောဂိကလေးတော့ဘောဘောပြောပြရစီမှန်ပါယောဂိကလေးပြောပြရစီအဲဆောင်းသေချာနတ်တာကွာယောဂိကလေးပြောပြရစီဝေဒနာရောမှာနာကွာညောလိုက်မှန်ပါရောလိုက်တဲ့အခါကျတော့တက္ကရီကြီးကွာညောလိုက်တာကိုမမှန်ရမှန်ပါရောလိုက်တဲ့အခါကျတော့ကျန်ကျန်ဆန္ဒရာကြီးကနာပဲလို့ဆိုတော့သုဒ္ဓဝေနာလေးကိုနာနေသောမရောလိုက်ပါဘူး။ရောလိုက်ပါဘူး။ကောင်းကောင်းဝေး။သုဒ္ဓဝေနာကိုနာနေပါဘူး။ကဲဒါဖြင့်ဒီဝေနာလေးကဝေနာနာနေသွားရတော့တက္ကရာဒိဋ္ဌိဖြစ်သေးဘူး။ဖြစ်ပါဘူး။ဒိဋ္ဌိဖြစ်တော့ပြိဿမဟုတ်ပါဆက်လိုက်တော့ကိုပေါ်ရနော်။မှန်ပါဘူး။ဒိဋ္ဌိဖြစ်တော့ဒိဋ္ဌိကဓနာရောမလား။မှန်ပါဘူး။ဒိဋ္ဌိဒိဋ္ဌိပါရံနဲ့ဆက်လိုက်နော်။မှန်ပါဘူး။ဒိဋ္ဌိပြီးတော့ဘာလာလဲ။ဥပါဒိ။ဒိဋ္ဌိဥပါဒမလာဘူးလား။ဥပါဒနာတိဆရာ။သမ္မာဘောတိဆရာ။သမ္မာ။ဒီဇာတိရေရွမထုံနဲ့ရောတဲ့ဇာတိပြင့်နေတော့ကြအပေဇာတိ။သမ္မာ။ဘယ်နဲ့ဆိုကြ။အပေဇာတိ။ကဲ။ခင်ဗျားတို့ကအော်တခြားသောဆရာတော်ဟောတော့တခြားသောပုဂ္ဂိုလ်တွေပြောတဲ့အခါရောတာဟာကွာ။မကောင်းဘူးလို့ပြောတယ်။အခုကမကောင်းတာကအပဲရောက်သွားတယ်။ဒါကြောင့်ဒိဋ္ဌိကအပဲချက်လာတယ်ဆိုတော့မောင်းနေပေါ့။ဟုတ်ပါဘူး။ပြိဿကံဘုရားတင်သွားတာကူ။မှန်ပါဘူး။တရားတော်မလို့ခမည်းတော်ရောကြီးဟာသေးသလားကြီးသလားပြက်ခတ်ပြီ။မှန်ပါဘူး။ကဲ။ကံတော်ရရဲ့ဟုတ်ကျုပ်ပြန်ဆန်းလာကြ။ရောကလာမောင်းနေ။ရောပါဘူး။သံဃာရံငါနဲ့ပဲနဲ့ရောပါဘူး။ရောတာဒိဋ္ဌိဖြစ်လေ။သံဃာရံငါလုပ်လိုက်ပြီ။မှန်ပါဘူး။ဒိဋ္ဌိဖြစ်တော့ကိုယ်ရှင်းကဒိဋ္ဌိပါရံလာရပါလားမလား။မှန်ပါဘူး။ဘုရားရမတိဆရာ။မှန်ပါဘူး။ဘာမဘုရားတိဆရာ။မှန်ပါဘူး။ဘယ်လိုမှဆုံးတဲ့ကိုယ်ပေါ်ရဒိဋ္ဌိရလာတာအပေဇာတိ။မှန်ပါဘူး။ဆိုတော့ဘာမဘုရားတိဆရာ။မှန်ပါဘူး။ဟုတ်ကြ။ကံတရားဓမ္မတိဒိဋ္ဌိအပေချတယ်ဆိုတဲ့ယုံကြည်ယုံကြည်ကြ။ပေါ်ကြအဲ့ဒါခင်ဗျားတို့ကအယောဝါဒနာပါရမ်းနဲ့ဒိဋ္ဌိကလည်းအပေကိုတကယ်ချက်တတ်တယ်နဲ့တော့ဖြင့်မောင်းနိုင်တွေ့ကြပေါ့ဒါကဓမ္မတွေမဆုံးနိုင်ဘူးလားနာရှိကြီးနဲ့ထောင်ဆန်းပါဘုရားကောင်ဝေသတိပေးရသမင်းရဆိုတော့တက္ကရာကြီးကမကောင်းဘူးမှတ်မကောင်းရင်လည်းကိုမြင့်အပေရောက်သွားဒီရိစ္ဆာမဘကမောင်နိုင်မစင်္ကြာကြီးနတ်ဘဒရာဓမ္မတွေလည်းစင်္ကြာကြီးဆက်ပြရသည်နာဆိုတဲ့ဒိဋ္ဌိဝင်လာလို့ရှင်းပြင်ဆွဲတော့နဲ့ဥပါဒမလာဘူးနာဆိုတော့နဲ့ဥပါဒဟိုကရှင်းကကံကလည်းမလာမလားရွတ်စီပါခင်ဗျားတို့ပါဘူးဘုရားငါပြည့်စီရပါဘုရားမလာပဲနေရတယ်လားလာရတယ်ပါဘုရားဒီတော့ကမ္ဘာဘုရားပြည့်စီရလုံးပါဘယ်ဇာတိကောမလာဘူးလားဘုရားဘာပြည့်တဲ့နာတော့လို့ဥပမာမေးတယ်ခဏတော့ဘုရားဩခင်ဗျားတို့ဒီလိုဆရာတော်ကမ္ဘာကောင်းတော့မှာပြောပြမှလို့ကလေးလို့ကလေးဆုံးမှလို့ဇာမကမဆုံးမပဲလို့ရှင်းပြန်တယ်။ဒေယောရောနေတာ။မှန်ပါဗျာ။မောင်မောင်နဲ့ရောနေတာ။ဘုရားကံဒီကနေ့ဒေယောရောနေမှာပဲနောက်ကဓမ္မတွေဘယ်လိုနဲ့ရှင်းရ။ဒါနဲ့ဒေယောရောနေတဲ့အဖြစ်ဟာခမည်းတော်ခမည်းကသတ္တရောဘာယာသကဇေယသရိတာ။ဘိက္ခုယံတို့ဘုမတ္တကနာမမယောပါနဲ့ဆိုမဲ့မိပြီးရောတဲ့ပုဂ္ဂိုလ်အားသက်သာတော့ပါရပင်လေးကုန်လို့စီတက္ကေရသရိသာအမြင်နေရမိမိအင်္ဂိယာကြီးနဲ့တူလပ်ပြီးသည်မယောနဲ့ဆိုတာရောသွားရောင်းအပယ်အထမ်းရတဲ့အိမ်ဖြစ်သွားတယ်မှန်ပါပါရှင်းမလားရှင်းပါပါမယောနဲ့ဆိုရောရောလိုက်ရင်မှန်တယ်ဒီနေ့တရားသိခွတ်တတ်ပါတယ်မှန်ပါနောက်ကလည်းတန်ခဲ့ပါတယ်တဏ္ဍန်တဏ္ဍာဆိုတော့ဒီနေ့ဥစ္စာမှာဒိဋ္ဌိနဲ့ပတ်သက်ပြီးပုပ္ပိတ္တကာလတဏ္ဍန်လေဆိုတာသိသိချာချာမှတ်ကြတာမှန်ပါတယ်ဥစ္စာခင်ဗျားတို့ဉာဏ်သိရှိခိုးလို့အပေးရောက်လာလားဟုတ်လားမ
်သီလပြည့်လို့ပဲရပါလားလားသမထပြည့်လို့ပဲရပါလားလားဟုတ်လားဘယ်နဲ့ကြောင့်ရပါပါလဲလို့ဆိုတော့ဘာဝနာပြည့်လို့ရပါလဲမှန်ပါဘူးဘယ်နဲ့ကြောင့်ဘာဝနာသီလပြည့်လို့ရောက်တာမဟုတ်ပါဘူးသမာဓိပြည့်လို့လည်းရောက်တာမဟုတ်ပါဘူးဘာဝနာပြည့်သွားလို့ရှင်းရမလားဘယ်နဲ့ကြောင့်အဲ့ဒီတော့ဘုန်းကြီးတွေကဓမ္မတွေခဏခဏလည်းသတိပြလိုက်ပါလေစစ်တူတော့စေတရင်ကိုယ်တရင်တော့သိကြပါလေပဲသိချရဘူးဘုန်းဘာနာပြလို့ပဲရောက်တာသူသိမှာမဟုတ်ပါဘူးသူသိတာလေသူအသားကြီးပြောတယ်မှန်ပါဘူးအကံလူကံလေးကံတာတာလေးတွေလည်းကိုယ်ပေါ်တို့လူသူဝဆင်းတော့မှအသားကြီးမှန်ပါဘူးဘာနာပြတာသိမိရဲ့အခုပြိဿဘုရားနဲ့သိချရကြတော့ဘာနာပြလို့ဒီကံဘာရောက်လိုက်တဲ့ဓမ္မကူအပေရောက်သွားတာမသိရဘူးသိပါဘူးဘာပြက်တာသိပါဘူးဒီကလည်းမပြက်ပါဘူးညာသိပါဘူးသမထာသိပါဘူးဘာပြက်တာသိပါဘူးအဲဒီလသမားကြီးဘာဝနာပညာပြက်သွားတာကျင်းလားသိပါဘူးပညာပြက်သွားတာဒီလသမားကြီးပညာဆိုတော့ဘာဝနာကိုသိပါတယ်သိပါဘူးကျင်းလားသိပါဘူးဘာကျင်းဘာပြက်သွားလဲပညာပါဝနာပြက်ဩော်ခွင့်တဲ့ဓမ္မကြီးကလည်းဟောပြောနေရတာကလည်းခဏခဏမပေါ်လို့ရှိပြန်တယ်ကိုအာကုဒ္ဒာလေးဟာတကယ်အခိုင်မြဲခြင်းပြီးတကတော့အာကုဒ္ဒာကိုပလိုက်ဖြစ်တော့မကြည့်ဘူးတဲ့ဌာနပဲရှိရင်လည်းရေသိရင်ကကျောင်းကဖရာဆိုတော့သုံးနေတာဖြစ်တော့သေပါပူဇော်ရှိနာရတာမသိလိုက်မှန်ပါသိလိုက်တာမှန်ပါသစ္စာဝါငငယ်ကတည်းကဝါကံနဲ့ပါပါတယ်မင်းကတည်းကထုံနေငါကအိမ်မှာလုံပါတယ်စစ်ပတ်ဆိုတာတော့တလိုက်စစ်ရင်းတော့နေရင်းဆိုတာတော့ပြမပြတ်ပါဘူးအဲ့ဒါဖြစ်တော့ပြန်သေးပြော်ပြီးလို့မဟုတ်ဘူးလို့ဆိုချင်လဲဆိုလိုက်မဆိုဘူးမှန်ပါကုန်ဟုတ်တယ်လားလို့မေးပြန်တော့သူပဲနဲ့ဆိုကြတော့ဟုတ်ပါဘူးအမေလွတ်ပါလားဘာပြက်နေလဲပညာဘာဝနာပြက်ပါပါရှင်းရမလားရှင်းပါအင်းဘာပြက်နေလဲပြက်နေဗျာဒီကဓမ္မတွေသိက္ခာရံကြီးကဘုရားနဲ့ဇေရုံအကြောင်းမှာသီလလုံလိုက်တာလွန်လို့ဇေရုံအကြောင်းကသူနေတာသက္ကနဘာဝနာပြက်ကြတန်းသွားချက်မှန်ပါဘာဝနာပြက်တာလဲဘာပြက်ပါသိကြရလားသိကြပါပါသိကြနော်အဲ့ဒါကြောင့်ဘုရုသက်တွေသာရကတွေထုတ်နေလို့ရှင်းရှင်းအသာတရားကြီးနည်းဆုံးမှသူမထုတ်တော့ပါဘူးပါနော်ရှင်းအောင်နည်းအောင်ပဲပေါင်းသိငါပြောတော့နော်ဘယ်ရမလို့သူခမောလို့အပေတရားပွင့်နေတာဘာမှလိမ့်မလို့လက်တယ်ယနေ့ဖန်းတည်တယ်ရာဘုန်းကြီးကပါတော့ဟုတ်လားခန္ဓာရဟန္တာရောရောဖြစ်ပါပါဘယ်နဲ့ဆိုင်ဝိညာဉ်ရဟန္တာကိုရောလိုက်တာပါပါယုံနဲ့ငါနဲ့ရောရောပါပါငါပူလိုက်တာဆိုတော့ယုံနဲ့သွားရောပါပါစေစောရနဲ့သွားရောငါပူကြီးငါသာဖြစ်ပါလိမ့်မလို့ဆိုယုံနဲ့ငါနဲ့သွားရောပါပါငါအဲလိုက်တာဒုဒံဖြစ်ရမှာမဟုတ်စေစောနဲ့သွားရောပါပါမှန်ပါမှန်တယ်ရောဘုရားရှင်ဘယ်နဲ့ရောရောဘာဖြစ်တယ်ဆိုတော့ဘယ်နဲ့ပြင်ကြ။ဘာပါလဲ။ရောရောဘာဖြစ်တယ်လို့မေးတော့ရောရောဒိဋ္ဌိဖြစ်။မှန်ပါလား။ဒိဋ္ဌိဖြစ်တော့ဒိဋ္ဌိပါရံပါလိမ့်မယ်။မှန်ပါလား။ဒိဋ္ဌိပါရံပါရင်ဒိဋ္ဌိဥစ္စာတဏ္ဍ။မှန်ပါလား။ဓမ္မဘောဖြစ်เสีย။မှန်ပါလား။ဟောဘယ်သာတိလား။မှန်ပါလား။ဒါဥညိုကြီးဘာဖြစ်တယ်လဲ။ရောဖြစ်ယနေ့တရားဒါကဓမ္မတို့ဘာဖြစ်တတ်မလဲ။ယောဒီတတ်တယ်ဆိုတာခင်ဗျားတို့ကဥုတ်ကနေဒီယောကဆွဲတာပေါ့။မှန်ပါဘူး။ဒါနာတော့မျိုးရော။မဆွဲတော့။အင်းဒါနာကုတ္တဝသူ့ဟာသူကျိုးပေးတာတခြားဒိဋ္ဌိဆွဲချမှာကတပုံဘော့။မှန်ပါဘူး။သီလကုတ္တဝသူ့ဟာသူကျိုးပေးမှာကတခြားဒိဋ္ဌိဆွဲချမှာကတပုံ။မှန်ပါဘူး။ပေါ်ကြ။ပေါ်ပါဘူး။ဒါကြောင့်ဒိဋ္ဌိမပြုတ်ခင်အပင်လေးကဆွဲတော့မှစိတ်မချနိုင်။မှန်ပါဘူး။ဟောပြန်ဟုတ်ပါဘူး။တဏှာစီရာဒီနာသုတိတွေရောက်မှာပဲ။ဒိဋ္ဌိတဏှာနဲ့ပါသွားတဲ့ပြန်ကြအောင်မှာပဲပဲလေးပါ။မှန်ပါဘူး။ဆုံးနိုင်ရ။မှန်ပါဘူး။ဩ
ြစ်ပါလိမ့်မလို့ဆိုတော့ခန္ဓာနဲ့ငါနဲ့ရောမှန်ပါဘာပါလိမ့်ခန္ဓာနဲ့ငါနဲ့ရောခန္ဓာနဲ့ငါနဲ့ရောပဲနော်ဘယ်ရမရေရောပါတာပါလိုက်တာကိုယ်ခန္ဓာနဲ့ရောလို့အားမရတဲ့ပြန်မှာငါသားဆိုတဲ့သာဝိခန္ဓာနဲ့ငါနဲ့တော့ရောလိုက်ငါသမီးဆိုတဲ့သမီးခန္ဓာနဲ့ငါပြည့်စုံဆိုတာနဲ့ဒီနည်းရမောင်ရဆိုတာနဲ့ဘုရားခင်ဗျားတို့ကလည်းပဲသွားဖို့ရတော့ပြန်ရတော့ပါပဲဘုရားဘယ်နှစ်ချက်ရတော့ပါပဲဆိုတာဥပမာဝိညာဉ်ကကြီးကလာခင်ဗျားတို့ရောတာကမွားကလာနဲ့ပြတ်သွားတာရောတာကမွားတယ်ဆိုတော့ပေါ့လားအေးပါမင်းပေါ့တယ်ဦးလားဘညာသိပြောတာပဲတို့များပြမညာမတာပြောတာပဲဆိုကြတာကိုလုတ်ထရကဘိုးနေသေးသလားဒါကြောင့်ခင်ဗျားတို့ပေါ်ပြောနေပါလေမနင်္ဂလာပြောရင်ရပါဘုရားကဲကိုမြင့်နောက်အရောတော့ပြန်သိထားပါဘာမှနော်အရောတော့ပြန်ဘာမှရောခြင်းပညာနဲ့ရောပြန်ဘာမှရောခြင်းဒီမှာအဲဒီညာနဲ့တော့ဖြင့်ဒါတော့ဖြစ်ပြနမနဲ့ဖြင့်ရောခြင်းရောလိုက်မှန်ပါတဘောကြကြောက်ဖြစ်ပြလာတဲ့မနဲ့သွားတော့ပြီးတော့အောင်ယူလိုက်မှန်ပါဖြစ်ပြလာတဲ့မနဲ့သွားတော့ပြီးအောင်ယူအောင်ယူသွားခြင်းရောလိုက်မှန်ပါဘုရားရှင်ဒီလိုဆိုတော့ဒိဋ္ဌိချုပ်မှန်ပါဒိဋ္ဌိချုပ်တော့ဥပါဒံချုပ်ပါဥပါဒံချုပ်တော့တန်ချုပ်တော့အပေသာတိပေါ့ချုပ်ပါရောတတ်ပြန်တော့လေဟမ်မနဲ့ရောအာဒီပြန်နဲ့မနဲ့ရောအာရှင်းမလားရှင်းပါဘူးဒီပြန်နဲ့မနဲ့ရောလို့ရှင်းရပဲဇာတိချုပ်ပါလေအာခန္ဓာနဲ့ငါနဲ့ရောရင်ပြန်ပဲဇာတိပေါ်ပါလိမ့်မယ်အာမဆိုနိုင်ရဆိုနိုင်ပါဘူးဩော်ဒါကြောင့်ဘုရားရှင်ကုရမေကြီးဟောတာဒီသေချာမှတ်ပါမနဲ့ပါတဲ့သောတာပန်ဒီအောင်နဲ့နန္နလူသမ္မာမြင့်မုတ်တော်မြတ်တဲ့ဖာသဲဘောင်ဘလောက်ရှင်သဲမုံလေးတွေဘောင်ဘလောက်ရှိတုံးဆိုလို့ရှင်မေတ္တနိုင်ကြည့်ရမှာမှန်ပါဘူးနောက်လည်းပြောတော့တဲ့သဲမုံနဲ့ဘယ်သူများကြုံလို့မပြောတော့ပါဘူးရှင်ရမှာမှန်ပါဘူးအဲသောတာပန်ဒီအောင်လို့ငါနဲ့မရောလို့ရှင်လက်သဲဘောင်တဲ့မြင့်မုံတော်ဝင်တဲ့ဒုက္ခကြံမာတော့ကွာမြင့်မုတ်တော်နဲ့အမျှသဲမုံမျှဒုက္ခတွေကုန်ပါမှန်ပါဘူးငါနဲ့မရောတဲ့ဥစ္စာဘလောက်ကြောင့်ဒုက္ခကြံတော့မှန်ပါဘူးမြတ်မို့တောင်းနဲ့အမျှသဲမုံနဲ့အမျှဒုက္ခတွေဥပါရှင်ကုန်သွားမှန်ပါဘုရားအဲကြောင့်ကုန်သွားတယ်ဆိုတော့ဓမ္မတွေပေါ်ကြဆက်လို့ကြောက်ပါနာတာပါဘုရားကျင့်ကြအမှန်တရားတွေဘယ်လိုပဲဘုန်းကြီးရဲ့စကားတက်လို့ခင်ဗျားတို့ကအမျိုးမျိုးကနားလည်မှုတန်ခါရှင်ပြီးပြောနေညားတယ်လေယနေ့တရားမှာငါနဲ့မရောဘူးရေးကြည့်မှန်ပါဘောကြ။ကြားပါဘူး။ငါနဲ့မရောလို့ရှင်းပြန်။ဘယ်သူနဲ့ရောမှာတော့မေးတော့ပညာနဲ့ရော။မှန်ပါဘူး။ဓမ္မလို့။ပညာနဲ့ရော။ငါနဲ့မရောပါနဲ့။မှန်ပါဘူး။ပညာနဲ့တော့ရောပါဘူး။ဒါတော့ပညာနဲ့တော့ခင်ဗျားတို့ကမရောဘူး။မတ္တနိဗ္ဗာန်မြန်သွားမှဆက်ကုလားဒီသတိဒီနည်းနဲ့ခွဲရတယ်။ဒီကြောင့်ကြောင်းကြ။ဘောရင်ဆိုမဆိုးကြဘူးလားဆိုးပါဘူးခင်ဗျားတို့ကဘိုးမရှိတဲ့ကြောက်ရမ်းတူးနေတဲ့အလုပ်ကိုပဲရှင်းနိုင်တယ်လို့ဖြစ်မှန်ပါတူးတယ်ဆိုတော့ရမ်းတူးတာပြောတန်ကြမ်းနဲ့တူးတာရဲ့ဘယ်သူကဒီနေရာမတူးဘူးဒီနေရာခိုင်းနေရှိတယ်ဆိုပြီးဥပါရင်အရမ်းလို့မှန်ပါတကယ်ရှိတာဟုတ်တယ်မှန်ပါပြောတယ်ပြောတကယ်ရှိတာမှန်ပါအဲ့ဒါအရမ်းလို့ကိုတော့ခင်ဗျားတို့ဒီရဲမှန်ပါဟုတ်လားအခုကအញ្ញမလို့ရပါလားတဲ့ဒီကံတော်ရဲ့ရှိတော်ငါနဲ့မရောဘဲနဲ့ဉာဏ်နဲ့ရောလိုက်ဝေနာပေါ်ဉာဏ်နဲ့ရောလိုက်စိတ်ပေါ်ရင်တော့ဉာဏ်နဲ့ရောလိုက်တယ်ဆိုတော့တွေ့တာယူရမနေဘူးလားတွေ့ရလို့ကျန်ပါလေဘာသာပြည့်တဲ့ဉာဏ်ကြီးမရဘူးလားအဲ့ဒါကြောင့်ငါတို့အញ្ញနဲ့တူရဲ့တကယ်ပြုတ်မှကြောက်ရွံ့ချောင်းဖဲချောင်းဖဲဆိုတော့ဥညကြီးမင်းရည်ရွယ်ကြံနေတာအရန်တူချင်းလို့ပြန်နေတာဟုတ်ပါဘူးနောက်ပိုင်းပြန်ပြရစီကိုဘာလို့အရန်ကတူနေရှင်းပြီဗလားဘာလို့ပြောကြမှာတော့ရမယ်ပေါ့နိုင်ပြန်ကြရတော့မရရတပည့်လက်ပြီးသာတော့လက်ရည်တည်းနေပြန်လေရှင်းနေပြီရတော့ဖ
ရှိပဲဆရာရင်းမယ်ဆိုတော့တကယ်ရမှာဆရာတော်လားအကြောင်းကြီးညမရပါလားမေးရောဧကံရမှာလက်လွတ်ပြီးအကြောင်းကြီးညမရပါဘူးအတော်အကုမှန်ပါအတော်မဆိုးဘူးလားမှန်ပါဟောမလားပါဟုတ်ပါဒါရတဲ့ဘာနိုင်ကိန်းစီလိုက်စမ်းပါဘောမှန်ပါဘယ်လိုလုပ်ကြကိန်းစီကိန်းစီလဲရမှာကွာရှင်းမလားရှင်းပါကိန်းစီလိုက်စမ်းပါမနော်ဗရမယတော်ရလို့ဘလောက်မှတဘောဓမ္မစာသေသိမ့်တန်ထားပါတော့မောင်းမင်းတဘောဓမ္မစာပါပါပါဟုတ်ဘူးလားပါပါဒီလေးလေးပြုတ်သွားလိုက်ရင်တဘောလာတဲ့သတ္တန်တရားလုံးအပယ်လေးပဲလွတ်ပါလားပါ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 ရှင်းကြပါပါကြာကြီးတို့ရမတူကြမှာနဲ့တကယ်ရှိတယ်တကယ်တူးလိုက်ဆုံးပါပါပါဘယ်နဲ့ပဲတော့ပါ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 ဘုရားသိဉ္စီတဲ့ပုဂ္ဂိုလ်အတွင်းကြောင့်ပြန်ဉာဏ်ကရမ်းတူးခြင်း။မှန်ပါဗျာ။သိကြပါလား။သိကြပါဗျာ။တိုင်းတာပြန်အယံလို့တော့မလို့ကြပါဘူး။သွားတကယ်ရှိတယ်တကယ်။အမြတ်ကြောင့်လုပ်ပါတော့မယ်ဆိုလို့ရှိရင်ခင်ဗျားတို့ချမ်းသာစိတ်ကဖြင့်မရောတာအကောင်း။မှန်ပါဗျာ။ချမ်းသာစိတ်ကဖြင့်မရောတာ။ဒီရင်းနဲ့တွေ့ရတာကတော့ဘယ်လိုပြန်ပေါက်ကြရင်တွေ့ရတာကတော့ဟုတ်ရှင်မဟုတ်။မှန်ပါဗျာ။လူတို့ပြောတော့မောက်တာများ။မှန်ပါဗျာ။များဘူးလား။များပါဗျာ။အဲဒါဖြင့်ဓမ္မတို့မရောစီနေတော့မှန်ပါဗျာဒါဖြင့်မြင်တယ်ငါမြင်တယ်ဆိုတော့မြင်သိတဲ့ငါလည်းရောမှန်ပါမရောစီနေမှန်ပါဒါကလည်းမြင်တဲ့စိတ်ကလေးဖြစ်ပြလိုက်တာမှန်ပါကြားတာလည်းငါကြားတယ်လို့မရောစီမှန်ပါဘယ်လိုလဲရအောင်အဲညာနဲ့ရောပြလိုက်မှန်ပါဖြစ်တဲ့ပြီးတဲ့ညာနဲ့ရောပြလိုက်မှန်ပါဒီလိုဆိုတော့ဒိဋ္ဌိမပြုတ်ဘူးလားမှန်ပါဥပါဒါသုဘာသတိဓရမရဏသုဘာဩော်ဒါဤကံသံသာရရလုပ်ပါလားမှန်ပါပေါ်ကြပေါ်ပါဒါပါတဲ့ဤကံသံသာရရရှင်းမလားမှန်ပါဘုရားတရားဓမ္မတွေဒီရတယ်ဉာဏ်စိတ်နဲ့ကနာနဲ့မြောင်းနဲ့ကြားစိတ်နဲ့လဲစိတ်တဏှုပါဒနာဓမ္မတွေနာနဲ့မြောင်းစီနဲ့မှန်ပါနာစိတ်မွေးစိတ်နဲ့လဲမှန်ပါမြောင်းစီနဲ့နာစားတယ်ဆိုတာနဲ့လဲမှန်ပါနာရတာနဲ့ကောမရောနာကောင်းတာနဲ့ကောမရောနာကုသိုလ်လုပ်ခြင်းတာနဲ့ကောမရောမရောခြင်းနဲ့ငါလောဘဖြစ်တယ်ဆိုတာနဲ့ကောမရောနာလို့ခြင်းနဲ့လည်းမရောခြင်းနဲ့ဟာနာစိတ်ဆိုးတယ်နဲ့ကောမရောနာကုသိုလ်ရယ်ဆိုတာနဲ့ကောမရောနာကုသိုလ်ပြုံးမယ်ဆိုတာနဲ့ကောမရောနာသနာတယ်ဆိုတာနဲ့ကောမရောမရောခြင်းနဲ့သနာလားသရုဏဒီကရုဏဖြစ်ပြတ်ကိုလိုက်ကြရမှာဟာအေးဦးမြေကြီးမရောစီနေတော့ဓမ္မတွေဘယ်လိုလဲမရောစီနေတာရောရင်ပါပြန်လို့အပေးရောရင်ပဲကြမယ်ပေါ်ကြပါလားဟုတ်ပါဘူးအတော်ပြင်ခိုင်းအောင်ပါပဲဟုတ်ပါဘူးဓမ္မတွေယနေ့တရားနာရတော့ခဏရသာမထွက်ပြီဟုတ်ပါဘူးဒါလည်းဆက်တာအတော်ပြင်ခိုင်းရတယ်မှန်ပါအေးအတော်ပြင်ခိုင်းမှသတိပဋ္ဌာန်လို့ပြောတာမှန်ပါအတော်တရီထားမှာသတိပ္ပံငွေတော့သတိပ္ပံကိုမရှိဘူးမှန်ပါပါနိဗ္ဗာန်ရောက်တဲ့တရားကိုခင်ဗျားတို့မှမရှိဘူးမှန်ပါအခုမှယနေ့မှစပြီးအတော်တရီထားရမှာမှန်ပါမလာဘူးလားမှန်ပါပြန်ဘယ်လိုများတန်ဖက်လာမှာကျင်းမရောအတော်တရီထားအောင်မယ်အခုဘယ်လိုသိထားမှာငွေတော့ကနေတော့ဟုတ်နဂောတိပါလေလားအာသရိသံရှိပါဦးခင်ဗျာတို့နဂောရပေါ်သွားဝိညာဉ်လားဒီနေ့အစဒီကလာအင်းဆရာဘုန်းကြီးကတော့ဟောတယ်ပရိစ္ဆေရမူပါနဲ့ကြည့်လိုက်ပြန်လာမှန်လိုက်တာဩတော်တိထားအောင်ပါပဲဆိုတော့ပေါ်လာကြအင်းဒီနေ့ကတိထားသလားမေးဟုတ်ပါဘူးဒါတည်းကတော့တိဥ္ဌံပဲနဲ့တော့ရှိပါဘူးဘုမကြဘူးဘာလို့ကြမှာရှင်မပြေဝဇင်ဒီတရားမပေါ်ဘူးလားပေါ်ပါဘူးသတိထားရအောင်မယ်တတုဒီနေ့တရားဓမ္မနာလဲရတော့ရောစိတ်ကတဲကြီးတကူမှန်ပါဘူးအဲ့တော့တတုတော်သတိထားရမယ်မှန်ပါဘူးမခင်ရတဲ့ရင်လက်တို့ပြီးပြောကြအောင်မယ်ပြောကြအောင်မှာတော်သတိထားရအောင်မယ်ပြောပဲမှန်ပါဘူးပြောတဲ့အခါကျလို့ရှင်ပြန်ကိုယ့်ကိုယ်ကိုသိသွားမှန်ပါဘူးအောင်းကူကတတိပ္ပံလုံးဝမရှိပါဘူးမှန်ပါဘူးသတိပ္ပံကြီးရဲ့ဒိဋ္ဌာန်လို့ပြောရင်တော့မဖြစ်ဘူးလားဖြစ်ပါဘူးဘုညိုပေါ်ကြမှန်ပါဘူးကောင်းတာကိုမြေလောက်ကြပါလေ
ဒီသတိပ္ပံလဲလို့ဆိုမှဖြင့်ရောမိပြီဆိုမှဖြင့်တခါလဲဝေဒနာနဲ့စိတ်နဲ့ငါနဲ့ရောမိပြီယုံနဲ့ငါနဲ့ရောမိပြီဆိုမှဖြင့်မောင်းနေပြီဘယ်လိုဖြစ်လဲအာကုရောမိရင်ဘာဖြစ်လဲအာကုအာခင်ဗျားတို့သင်္ခါကြဒီမှာကျုပ်ကောင်းတော့ကျုံမာမအဲလိုညတာကြမှာအင်းဒီလိုလို့ဒါလည်းနာမာမနင်တို့ဘဝဆင်းရဲဆက်ချက်တော့ကြလူချင်းလူချင်းနဲ့နဲ့ဖြစ်ကြအဲတော့ဟိုးပြောရတဲ့ကျုပ်ကိုကျုပ်အကုပါတယ်တဲ့သူကတော့အာမကိုပါဘူးကိုမာမကိုရှာနိုင်တယ်ဆိုပြီးဒီကရကိုကလည်းယူကြည့်ဖြစ်နေကိုကမှဝေဖန်နိုင်တာဖြစ်နေတော့အမှန်ငါလည်းရောတဲ့ပြန်မှာရောပါမလားတော့အာဟုလုံးဖြစ်ပါတယ်ရောပါမလားဖြစ်ကဘူးကြည့်ပါဒီကဲဒီကျက်ဒကာရမတွေကအိမ်ပေါ်မှာလေပြင်းများထိုးတဲ့ပြီးဒီကာလပြောနေသူ့ကောင်းဆောင်နေတာဟောဒီအိမ်နဲ့ကျုပ်ကြောင့်ဖြစ်ရတာဒီသာဝုရဲ့ကျုပ်ကြောင့်ဒီပရိဘောရဲ့ကျုပ်ကြောင့်ဒီမှာတော့ဝတ်စားနေတာစားပြီးအလုံးစုံပုံမှန်ကျုပ်ကောင်းဆောင်တရားကျုပ်ပါကျုပ်ကိုကျုပ်မှာတော်လို့ပါကျုပ်ကအာဟုနေကြတယ်ဒါကြောင့်ကျုပ်ကိုလည်းကျုပ်ဆုံးချက်ပါတယ်ကိုယ်ကိုအာဟုတာဝါသာကညာလို့ဆိုတယ်များကျုပ်မမျော်နဲ့ပါဘူးကိုယ်ကိုအာဟုအမငါသင်တဲ့ပြန်ဗာပြက်လာပြန်အာဟုဝါတော့ကွာဘာဒီကတရားဓမ္မဒါနတ္တကိုတရားတော့တောင်းကြီးပမာအာဟုပြည့်မှန်ပါမနဲ့ပြည့်မတော်ပါဘူး။ဒါကြီးကမှအာဟုပြစ်လိုက်တဲ့အိဗေကမရောက်ဘူး။မရောက်ပါဘူး။အဲ့ဒါကြောင့်ဘုန်းကြီးတို့တရားဓမ္မတွေယောဂမင်းအာဟုလုံးလာပြီ။မှန်ပါဘူး။ယောဂမင်းအာဟုလုံးလာပါဘူး။တရားမများသေးပါဘူးဥပမာမယောနဲ့တလို့။မှန်ပါဘူး။ယောရအာဟုလုံးလာလိမ့်မယ်။မှန်ပါဘူး။အာဟုလုံးလာလို့ရှင်ကဥရဏတဲ့ပြည့်တဲ့ဌာနကြီးအာဟုပြစ်။မှန်ပါဘူး။ဟင်ဩရဏာရပြေရတဲ့အနတ္တကိုအာဟုပြလိုက်တဲ့တွေ့နောက်ကြတော့အာဟုမပြီးဒီကရခြိကမသာမျိုးလုံးကရွက်ကြည့်စီရရှုစီရတဲ့မျိုးလုံးတွေကမွဲရမှာဩခဲလေများသိကြစစ်ပါဘောဆိုပြီးကြတော့မြေကြီးနဲ့ကြာမှန်ပါအာဟုလိုက်တာအာဟုရွက်သွားတယ်မှန်ပါဒုက္ခကြီးတွေကဒုက္ခဒေါမနတာမဟုတ်ဘူးလို့မလိုက်ဘူးမှန်ပါဒါပါပြောရတော့ငါကရောရဲ့အာဟာရောဂါများတော့ပါလိုက်တာအာဟာရအာဟာရကအနတ္တသဘောလို့ပြောလိုက်ပါရတောကပရိဒီဝဒုက္ခဒေါမနတာတရားဓမ္မတွေလိုက်မလိုက်ဘူးမလိုက်ဘူးဩမာသုံးရဲ့ရှင်းအာဟာရမရောကောင်းတာရောတာကမှတ်ချက်အာဟာရရောဂါများတော့အာဟုရကအာဟုမခံလို့ဒုက္ခပရိဒီဝဒုက္ခဒေါမနတာမှားနေလိုက်တာကအာဟာရဒါနဲ့ချက်ချင်းသုံးချက်ရောသိကြောက်ကြကောင်းပါလားဒါကြောင့်ဘုရားတော်ကလည်းကိုယ့်ပြက်လည်းကိုယ်ပြင်းနေချာတယ်။မှန်ပါဘူး။သူများအကုန်နေတယ်လည်းမြင့်ချာတယ်။မှန်ပါဘူး။မြင်ထူကြတယ်။ဟာမောင်းနိုင်လက်သက်ပေါ့။မှန်ပါဘူး။အစကဘာဖြစ်လဲ။ရောပြီ။ရောပြီကြာဘာဖြစ်လာလဲ။ကာဘူး။ဒီခန္ဓာကြီးအကုန်မှန်ပါဘူး။ကိုယ်ခန္ဓာစီစီသားမိခန္ဓာစီ။အာဟုတဲ့အတွက်နောက်ဆုံးပြီးအကုန်မခံတော့ဘာဖြစ်သွားလဲ။ဘောဂဝိရဒုက္ခဓမ္မကလည်းမှန်ပါဒါကြောင့်ဘယ်ဓမ္မတွေမိုးနေလဲဘယ်တရားတွေသင်ချမ်းသာမျက်စိမျက်နှာမသာမယာဖြစ်နေတာအာဟုပြုတ်မှန်ပါရှင်းမလားရှင်းပါပြီဒီအာဟုပြုတ်ဘယ်လာတော့ဆိုတော့လေရှင်းရှင်းတရားဓမ္မတို့အာမဂိုကောင်းတာအာဟုခါလို့မှန်ပါဒီအာဟုကဘယ်လာတော့ဆိုလို့ရှင်းဦးရရှင်ရောဖြစ်တယ်မှန်ပါဒါဖြင့်ရောပါများတော့အာဟုလုံးအာဟုလုံးပြတော်တာဒုက္ခတောင်းလာတာလိုက်ပါပါ။ကျမ်းလား။ဝိတုမတုံးနိုင်ပါဘူး၊နိုင်ရဲ့သိ။ကျမ်းလား။ဒါပြင်ဒီကစားပြီးကြတာစိတ်နဲ့ငါနဲ့မရောချင်ဘူး။ပါပါ။တော့ကြ။ပါပါ။စိတ်နဲ့ပညာနဲ့ရောပါချင်။ပါပါ။စိတ်နဲ့ငါနဲ့မရောချင်ဘူး။စိတ်နဲ့ပါတော့ပညာနဲ့ပါပါ။ဒါနဲ့ဉာဏ်စိတ်နဲ့မနဲ့ရော။ပါပါ။တော့ကြားစိတ်နဲ့မရောချင်ဘူး။အရင်ကြားလိုက်ဘယ်မှန်းတဲ့ခါကြွပြလိုက်ပါပါရှင်းမလားပါပါနန်းစိတ်လာရင်မှန်ပါပါအဲစစ်တဲ့တိတဲ့မှန်းလို့ရောပြလိုက်ပါပါအဲစားစိတ်လာရင်မှန်ပါပါအဲရားစိတ်ရံစိတ်လာရင်မှန်ပါပါဘောဂရင်းလာရင်မှန်ပါပါအဲစစ်တဲ့နမန်းလို့ရောပြိတ်ပါပါဒေါသလာရင်မှန်ပါပါအဲမောဟလာမှန်ပါပါအဲအလောဘဆို
တဲ့လူရင်တိုင်းရင်ဘုရင်တိုင်းရင်လည်းသူလေးလာပြန်ပြီ။အဲအာရောဓဆိုရင်မြစ်တာလာပြန်ပြီ။ဘာမှမရှိရင်ရှင်စိတ်ဆိုင်တဲ့ရှင်စိတ်လာကြမယ်ဆိုရင်ငါရှိတယ်လို့မပြောလိုက်နဲ့။အဲသူလည်းဖြစ်ဖြစ်ပဲ။မမရှိနေတာငါဆိုင်ကောင်းတယ်လို့မလို့လို့ပါနဲ့မမသူလည်းဘယ်လိုမှတ်ကြအဲဒီကဲတော့ဖြစ်ပြနဲ့မတ်နေတာရောပဲလိုက်လို့ချင်းသနာဥပါဒံတန်နေကုန်ချုပ်ပြီးကြတော့ဇာတိသရမရမဆုံရင်းယူပြီးနဲ့နိဗ္ဗာန်ဣကံရတကယ်ရလို့မှတ်လိုက်ပါမမရှင်းမလားရှင်းပါပါကဲဒီနေ့ဒီရင်တော်ပါအောင်မမ